하고 거기에 봐봐. ကဲလောင်းမရတော့ပါဘူးเนาะမဝမ်းလက်ပါမကောလက်ဝမ်းပါမဝမ်းလက်ပါမကောလက်ဝမ်းပါယာယူပါယာယူပါဟေးတက်တက်တက်มาตูละบามาตูละบาသာဝေကိုလိုင်းလေးပို့ထိုးပါတဲ့ပူရမကောက်တူးလက်ပါเนาะမရနိုင်ဘူးเนาะโอเคပါโอเคပါမကောက်လက်တူးပါဒါပဲရင်းလို့လက်တူးပါလက်တူးပါမတူးလက်ပါဟယ်လိုဟုတ်ကဲ့ပြောပါယာယူပါဟေးဘက်ကဘက်ကလောက်ဉာဏ်ဝါပြီဟုတ်ကဲ့ကျွန်တော်ကြည့်နေနော်ဟုတ်ကြည့်နေရကိုကြည့်နေကြည့်နေနော်ဟုတ်ကဲ့မရသေးဘူးမိမကမရသေးဘူးတတိလက်ဖြစ်နေပြီမကတတိလက်ဖြစ်သွားပြီဗျာနော်မကတတိလက်ပါဒီဘက်ကလည်းမယူတော့လေဒီတတိလက်ဆိုအမှတ်နေပါဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟာယာယူပါယာယူပါဒါလားဟေးဒါလားဒီကနေဘာလို့ပြောပါလာတရီပါလာတရီပါလာတရီပါတကယ်တော့ဘုရားတကယ်လာရပါအာယူပါဘုရားပြေးတယ်လားထိုင်မလားထိုင်ဟမ်ဟုတ်ပါဘူးလေအနာလေးပါသတိလက်ပါလက်သတိပါဆရာဆရာပါ
ကိုပါကြီးတို့ရှိပါတယ်ဗျာဟိုဘက်မှာထိုင်နေတယ်ကိုပါကြီးတို့ကြက်ကြက်လွတ်တယ်လွတ်တယ်လွတ်တယ်ဘောကွာဟာဘောလာလဲကောင်းပါလေ1 3ပါလို့1 3ဖြစ်သွားပြန်နော်ဒါပေမဲ့ရင်းလို့ရวันตรีบาลูกไม่ชื่อบ่าวกูบายอยู่เว้ยทีนี้กูบายป่วยไม่ชื่อบ่าวทีนี้1 3ပါ1 3ပါ1 3ပါ2 3ပါ2 3ပါတော့ပါပါပြီ2 3ပါတောင်းတော့တဲ့ပါသူတရီကိုဘေးကြီးရှိနေတယ်တဲ့ကိုပက်ကြီးကသူတရီကိုနော်ဘေးကြီးဟောမြန်ဘက်ကမထပ်ပါဘူးလို့ဟုတ်ပါလေဗျအဲ့ဒါဘာမှလည်းကောင်းပါလေမရှိပါဘူးဗျမနေ့ကရှုံးထားတယ်ပွဲမကြည့်ပွဲဟုတ်ပါလေကောင်းပါလေမော်မြိုင်မှာအနူမရှိပါဘူးဗျ3 2ပဟုတ်တယ်လို့ကိုကလည်းပဲမယူရဲဘူးအမှတ်တွင်နှမလောက်သားမှယူတာတူတရီပါလို့3 over အခုဆိုရင်တော့တမတ်ထက်တတ်ပါတယ်ကိုကကြီး3 over ဘယ်တော့3 over ပဲနော်အဲ့ဒါကြောင့်ပြောမရဘူးပြည့်ကြီးချစ်တာပြီးနေတယ်ဟုတ်ပါရဲ့ပြောမရဘူးကတူဝမ်းစောနေရတယ်ဘုတော်စင်မပါပါဘူးကဒီလိုလားဖိုးသရီပါဖိုးသရီပါဟိုကလူလည်းကောင်းပါရဲ့ဗျဟိုဘက်ကဟိုကောင်းရဲ့ဟုတ်ကဲ့ပြောပါဦးဘုရားသင်ပွဲက
ဘူကလေးမှာတည့်ထားပါလေရတယ်ဘူပြန်ကုန်ရောက်မှသွားမှာV4 ပါ။ဟုတ်ကျွန်တော်ကစကားပြောလိုက်ပါမလို့လဲ။စောစောစီစီတပွဲဈေးဥပောက်သွားပါတယ်လို့သူပြောပြီ။3 4ပါ။မှန်ကโฟ3ပါซาเป้ฉิ่งมาโอ้ซ่อออตะเนงบ่ตะเนงตะเนงครับยาบ่ป่วยบ่เพ็ดตีนะนะครับครับไฟ3บาไฟ3บาသီးဖိုက်ပါဘောအမြိုင်ဖိုက်ပါရန်ကုန်သီးပါမပြီးပါမပေးပါဘူးဗျသူတို့ကအဲ့လိုကြရင်မစော်ဘူးဟုတ်ပါရဲ့ဟိုဘက်သူကတော်တော်ကောင်းပါလေအထင်းထင်းကြီးရောအဆယ်ထောက်ကြီးဘာမှပြောပြရမလို့ပါဘူး။ဟာ73ပါ73ပါမှတ်တတ်ပါလေ ဟုတ်ပါတယ်ဗျာ तू อ่ะလုံးလုံးချင်းอ่ะအောက်တန်းမှာ तू ဆော့ကျင်တယ်ဆိုဝင်ဆော့ပြီလေ तू ဖက်နှက်စီးထားလို့ဗျာထိုးလို့မရဘူးအမှတ်စစ်တီးပါမော်ညာဖားပေးပါဟုတ်ပါတယ်ဗျအဲ့လိုဖြစ်နေอ่ะပြင်ပြောပါအောင်ပြင်ပါဘာလို့ပါအတန်းမမထောက်ဘူးအဲ့လောက်ပဲရမှာပေါ့နေ့စကားပြင်ပြောဟုတ်ရဲ့ပါအော်မရှင်ကြီးပြောပြရမှာတော့မင်းဆိုအေးကိုလုံးရဲ့ဖိုးစစ်ပါမှတ်တက်တယ်ဖိုးစစ်ပါအလိုဖြစ်နေတယ်လို့အဲ့တော့မှသူတို့ဘာပိတ်အောင်မသိစစ်ဖိုးပါဖိုးပါခုနောက်မှတော့ထိုးနိုင်ပါရဲ့ကသူလဲဒီကကိုနေထဆိုင်စားပစ်တွေကိုကောင်းလာပါရဲ့ဒါနဲ့ဟိုဘက်ကတော်တော်ကောင်းနေပါခေါ်လေးရရန်ကုန်ပြန်တက်သွားပါပြီဗျသူမရှိလို့သူရှိရင်လည်းမပေးဘူးခေါ်လေးနဲ့ကအမှတ်ဖိုးစစ်ပါရန်ကုန်စားပစ်ပါတက်တက်ဆူတာခေါ်တာမသိပါဘူးဗျအဲ့ဒါဘယ်သူအော်တာလဲတော့
四五吧，四五吧，打来了几多？加油吧！加油吧！来五百里啊，杨红妈妈呀！来五百里啊，我妈林奶追你吧嘞，对吧？下面过吧。阿路嘞，表路没有呀？哪怕都泥路少点了，给咋的嘛？哪怕给咋的嘛？哎，亲妈妈，比呀，哎，姑娘，哎，亲妈妈，张姐啊，比了比了没比，没得啊，没得啊，没得啊，对吧？回归，请你们干嘛？要得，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 要
Yeah.
7 11 ho ไปดิมาหาจะตะเต็งเนี่ยแกๆๆตาละไปเอาว่ะพ่อหลังหมดเออยอดอ่ะก็เนี่ยเอ้ยใครครับจะมาเนี่ยจันเนี่ยยามอยู่ใช่มั้ยใช่มั้ยแกๆๆๆยายหรอ Juan, siapa nama? เดี๋ยวจิ๊ดอ่ะอย่าไปเสียมาแกๆๆๆเอาลงดิอ่ะสวัสดีครับเนี่ยพี่เนี่ยหนาวอ่ะพี่ครับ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 
ုတ်ခါလုတ်တဲ့ခါလုတ်တော့တဲ့လူတော်တက်ပြေးတယ်ဆိုရင်လူတော်လုတ်ပါဟေးကျွန်တော်လုတ်ခါမလုတ်ဘူးအဲ့ဒါလည်းဟုတ်တယ်ကျွန်တော်မွေးတဲ့လူကြီးပေါ်တာငါစစ်ကြည့်တာဟာဒီစစ်မပြတ်ပြတ်ပါပဲလေဟမ်ဘာလဲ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 ဘာကျနော်ပါဒုက္ခဆွေကျော်ပါဟာသူလည်းပြေးတာပါဝါရပါစက်တဲ့တဲ့တော့ဘာလို့လဲတော့ဟာရပြေးတာဘာလို့လဲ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 ဘာလို့ဒီမှာဒီမှာလာပြီးရက်ကက်ကက်ဘယ်လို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 မေးတာလဲနော်အမီဒီယာကိုကောင်းတယ်ကောင်းတယ်ဒါတော့ကျွဲ7မဟုတ်ကျွဲ7ဆိုနေတော့တိုက်ရအောင်တိုက်တာဟိုးချက်ဘုတ်တော့ချက်ဘုတ်ချက်ဘုတ်တော့တော့ဟေးဒီရမ်းနာမီဒာเออเออๆๆนี่ก็มาแล้วก็เนี่ยชอบไปไหนบ่มันเอ้ยไล่กันมาแล้วยอมกินไล่ตะบวยไหนอ่ะแม่ละกูตายดิแค่ชอบไล่ตะมาแล้วบ่ตะพัดตาแล้วอูเคยเสียแปลงบ่นะบ่ถึงมาแล้วเสียอยู่ว่าพี่เสียแม่น้องมาแค่ช่างจอยใช่เอาไปไล่ดีกว่าอย่าไปดีแล้วตัวแค่ดาวเว้ยเนาะอ๋ออย่าไปเส้นมากันจ้าจันจ้องมาเลยครับครับก้องมาเนาะจันจ้องผ่านจ้องเนี่ยด้้วยซ้อเลยเนาะกรุ๊ปเลยกรุ๊ปเลยไต้หวันเนี่ยไฉ่จี้เลยไม่รู้ป่ะเนี่ยกุยก้าเลยนะเดี๋ยวจะไม่มีบาคริสต์เลยไม่รู้บลาลีมันยังมาเงยได้ไม่รู้เดี๋ยวมาเงยได้มีบลาลีได้ไม่รู้เน้นลောက်ดีได้กองเลยไม่ใช่หรอกไอ้ลุยเนี่ยน่ะงัดเต็มเลยรู้มาฮะ
လေလေတော့လေအကားလာဖြစ်နေပြီအိမ်မှာလည်းထားပြပစားရှိသေးတယ်နုလဘေကြီးကရတယ်မနေဘူးပဲရှိတယ်ဟာပြောတာဟမ好的，没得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 ，
နေနေတော့နည်းနည်းငယ်ကြီးပြန်လာပါလားဒါလူရာကြံကြည့်တာမနေ့စီမြုပ်လာတယ်ဟာလေးဩဒီစေးဟာလေးတော့မာလာဟောငါတာဘိုးရီကကောင်းတယ်နော်ရာတီဦးကတော့ရာတီဦးကတော့တို့ဆရာပြောင်းကြိုက်ပါပဲဦးကတော့ချက်ပတ်ဖို့ပါနေပါပြီရာဒီဦးတို့ကတော့တောက်စားတဲ့အချိန်ရောက်လာပါပြီ။ဟာ။ဒီကဆွဲတော့ဒီကပြီးတော့မှတော့ငါဘယ်လိုကြည့်ရအောင်လဲဟဲ့နေနေရှင်းလို့ရှင်းလို့ဒါကဘုရားနဲ့ရပြတော့တောက်တန်နေပါဦးဟုတ်ကဲ့ကိုရများလုံးပါတယ်ဒါနဲ့ပေးတဲ့လူကလည်းပေးလို့ပါကစားတဲ့လူလည်းကစားပါပါနော်မွေးတော့ကိုခွေးတော့ချင်းနေမကောင်းကုတ်နေပြီဟုတ်လဲဟုတ်ပါလေကိုယ်မိုးလို့မကန်နိုင်ဘူးခွေးကမိုးဆုံးမကန်နိုင်ဘူးမိလေးနဲ့မိလေးနဲ့လည်းနဲ့နဲ့လို့ပြတ်သွားတယ်ငါသေးတော့ပြီးတော့ပြတ်မလေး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 အဲ့ဒီပြတ်ပါတော့ပြတ်ပြတ်ပြတ်ဟေးဟုတ်ပါရဲ့မအေးဟုတ်ပါနော်မအားတော့တက်တော့နော်ရာဝိသေမโอเคก็เอ้ยเนาะเราได้ซ้าขึ้นมาเอ้ยโอ๊บโอ๊ยดันดันเฮ้ยเดี๋ยวได้ขึ้นมาเด้อๆๆๆ
ဘယ်တော့လည်းမရှိပဲနဲ့ဘယ်တက်ခိုင်းတယ်ဦးစီးရ။အဲဆရာကြီးလည်းတနေ့နေ့လေးဘောမနဲ့ဒီဘက်သွားတာမင်းရ။ရွေကြနေဒီလက်တိကန်နေ။ပြောရမှာမကြဘူး။ဟောပါ။လိုက်ကောက်ပေါ်လာပါရဲ့။ဘောနဲ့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 ဘောလမြန်ဘောလမြန်သုံးနေတဲ့ပြန်လာကောင်းကြီးခတ်ပါလားအဲ့မပြီးနေမိများတယ်ဒါဒီတော့ပြန်သွားလိုက်ပဲနော်ပြန်တော့ကဲကဲကဲဟုတ်ကဲ့ပါဘယ်တော့တကယ်မခတ်ပါဘူးဒါပေမဲ့ရှင်းတော့လုံးဝမခတ်ပါနဲ့တော့ကြက်ပြောင်းရဲယူတာနေရာပြေးနေနော်နေရာဟိုတောင်ကတက်လာလို့ပြေးထုံးပြေအားဆိုင်ဖြစ်ပြီးပြတ်တယ်ရတတ်မယ်ဟိုလောက်ပဲကြာလဲပုံနဲ့ဆက်မင်းအပူကျွမ်းမှလည်းဆက်ဖို့လိုတယ်မသိနေတာပဲချက်ဟုတ်ကဲ့ကိုရနေ့ဆက်ပါမယ်ဒီနေ့ဆိုပြေးပါလေပြေးပါလေဒီကောင်ကြီးကပြေးပါလေပြေးပါလေကျော်ဘုရက်ပြင်းတော့ဆက်ပွားနိုင်ဟုတ်ဖြစ်လာရောတတတနိုင်ဟုတ်ဖြစ်လာပြီနော်နိုင်ဟုတ်ပေါ့ဆက်ပါကြည့်တော့ဆက်ပါကြည့်မတော်နိုင်ဟုတ်ကျွတ်တော့ရရှိပါဘူးကျွန်မဘေးပဲပါဟုတ်ကဲ့ကိုတနင်္ဂနွေလုံးပြောနေတဲ့အစကားတော့အမှန်ပါပဲတက်ဟုတ်ကဲ့ပါကွနော်အကုန်လုံးပါပဲဒီကလည်းတားလို့မရပါဘူးนี่กูก็เอาเนี่ยตัวเดียวตอนนั้นก็ปัดแล้วเนี่ยวะปัดแล้วเนี่ยวะโอเคโอเคเจี๊ยบว่าชื่ออะไรนะไหนพวกบ้างเอาชื่อมาเสร็จแล้วโหเราไม่มีมาแล้วโหเลยจวนนี่เนาะကြရပါသေးနေတဲ့တင်းတဲ့မော်လမြားဆရာကြီးကတင်းတဲ့တင်းတဲ့လောက်နိုင်ပါပါရဲ့နော်ဟုတ်တယ်ကိုကြီးမခံကြည့်သေးများတာပါနော်တယ်နော်တယ်နော်မျိုးအောင်လို့ပြီးတော့ပါမင်းကြည့်ကြပါလေကွာဒီမှာတော့ဟုတ်တယ်ဟုတ်တယ်လင်းမျိုးကလည်းနေနေလိုက်ဘယ်ဘယ်မှာဘယ်ဘယ်မှာမင်းပြီးဟေးကောင်းတယ်မမေးရတဲ့ကပလူကိုပြောပြပါဗျာလာနဲ့မပေါင်းမှန်းနေလို့ဗျာလာမင်းနဲ့တော့မပေါင်းခိုင်းနေလို့ပါနာမင်းမင်းနဲ့မင်းချစ်သူဘုန်းတော်ကမင်းမင်းနဲ့
ပြန်လာတော့ပါတော့လေပြန်တော့ပြန်တော့ပတန်တော့ဟိုကငငွှေ့နေတယ်ဒီမှာမှမွေးတင်ဦးနဲ့တခွရောက်တော့ဟုတ်တယ်ဟုတ်ကောကိုကိုကြီးကမွေးသားမပြောနေရတယ်နော်ဟုတ်ပြီလားယူတာတောင်းတောင်းဒီလိုဒီကောင်တောင်းလို့တောင်းလို့တောင်းလို့အမကတ်နေပြီတောင်းကောတောင်းကောပါဆိုင်ကောဆိုင်ကောကလည်းတောင်းတောင်းအဲ့ဒါတိနေဘာလို့ဘယ်မှာမဟုတ်ဘူးအဲ့စမီးရှင်ကြီးနဲ့တော့တက်တက်လို့အောင်နေရဗျအဲ့ကိုမနေမလို့ရပါတော့ကျင်းကျန်နိုင်အောင်ပါကျင်းကျန်နိုင်အောင်ပါအဲ့ရတော့ခုတူတူကျန်နိုင်အောင်ပါအဲ့ဒါကျင်းတော့တပ်ပြုတ်ပါရှိတယ်ဒါပဲလေဟုတ်ပါဘူးဟောတဲ့နေဟောလာကျင်းဟောလာမတူဘူးလားโอ้โหก็ได้ใส่เออล่ะใช่มั้ยเนี่ยเออใช่มั้ยเนี่ยเด็กเฮ้ยมาแล้วมาแล้วไม่ใช่มาล้อแล้วเจ๊ๆๆไปไปไปจานนี้ขอละตู้จานแล้วตู้ซีบีดาว่าได้ตู้เส้นแล้วตู้ซีบีดาဘလို့ခေါ်လဲဆိုတော့ဘလို့လဲတမျိုးလုံးဗာတန်းဆိုတာမျိုးတော့ဆက်ကတော့ဒီနေ့ဘောနေမှာဘူးတကယ်ကာအာအာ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